สมาธิกับปาสมาธิกับปาเออแม่ครับพระเยเนี่ยนี่มาปฏิปทาขอเลยพาขอร้องนี่มาปฏิปทาเออแม่ครับพระเยเนี่ยนี่มาตัตตกะเตนะวิสังคมกาอ่าตัวอยู่ท้อท้วนเสียสุสิเด้เรียกได้หาเลยสมาธิที่ยังไม่ดีหูสมาธิกับปา ไอ้อะไรเนี่ยโชว์ไปไอ้อะไรนี่ก็ช่องท้ายอะไรหาปัญญาปัญญาของเนี่ยเนี่ยขันธ์ของพระพรหมปัญญาเออสมาธิที่ยังเจริญแล้วสมาธิเออสมาธิที่ยังไม่เพียรผู้เอามันอยู่ดูมาจ้องมองผู้อกุโลกิเลสแล้วไม่มีครับอกุโลกิเลสสมาธิที่เท่าไหร่ ติดตามเรื่อยไปสิเดี๋ยวสุรอ๋อที่เป็นอเมจเจวาเรียกเจ้ามาช้าเราไม่ชีเราไม่กู้เราเรียกไม่ชีเราไม่สบายเราเอ๊ะสมาธิสิสมาธิที่เราเจอเราเปลี่ยนทางเนี่ยกู้เราเรียกสุรากับบาลุงก็ยุบบาปงอายุบาปงกามาวรากู้เราปงอ่านับว่าเราบาลุงผิดไป เจตนาเนี่ยว่าสุรานิโรธเจตนาสุราไอ้ทางมาบารอบสมาธิญาปฏิสัมภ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 ิ
ဘာမှမားရလည်းမရှိတော့ဘူးသမုန်ကြောက်ရတဲ့အဆောင်မပါရင်ရန်သူတွေကဘယ်တော့များတော့ဘူးဝိုင်းထားတယ်မိခာကြေတိသောရံမိခာကြေတိမိခာကြေကပါမိခာကြေကပါအဖိတ်သာမိခာသာဘာသာသာဘာသာနောပါနောပါကြေတိကြေတိမောဟမောဟအဲ့ဒါဘာတွေကောင်းဆိုရန်သူတွေရန်သူတွေဝိုင်းမနေဘူးလားဝိုင်းနေပါဘူးပြိတ္တာရောဝိုင်းမနေဘူးလားဝိုင်းနေပါလားအဲ့တမာဒိဋ္ဌိဆိုရင်ဒီဝိုင်းလို့ရလေကမရပါဘူးအဲအဲသူကတမာဒိဋ္ဌိဒီတော့မှတမာဝါစာတမာဝါစာတမာဝါစာဆိုရင်မဆဲတော့ဘူးခုံးတိုက်တော့ဘူးလည်းမပြောတော့ဘူးဆိုဗျံစိတ်တည်းလားမရပါဘူးတရားမဖြစ်တော့ဘူးဉာဏ်မဖြစ်တော့ဝစီမဆုခင်ဘူးလားမရပါဘူးအဲအရိယာအဖေအတော်တော်မှာမဂ္ဂင်7ပါးရှိရမဂ္ဂင်7ပါးနဲ့ရှိတဲ့သာသနာမှာသောတာပန်နဲ့ဖြစ်တဲ့သက္ကတာကံနဲ့ဖြစ်တဲ့ဆိုတော့သမာဓိရှိတာရှိလိုက်ပါသမာဓိရှိတာရှိလိုက်ပါမိစ္ဆာဓိဋ္ဌိဆိုတာမရှိပါဘူးမိစ္ဆာဓိဋ္ဌိဆိုတာမရှိပါဘူးမိစ္ဆာဓိဋ္ဌိကမှားတယ်မိစ္ဆာဓိဋ္ဌိကဘယ်လိုမှားတယ်တော့30တပုံကြီးမြင်လိုက်တာမိစ္ဆာဓိဋ္ဌိကလူရောနတ်ရောပြမာရောတခါအစုံလုံးရရောဘာရောညာရောသုံးပေါ့တန်လျာကျင်ရရမှာမဖြစ်ဘူးလားဖြစ်လားဖြစ်ပါဘူးသမှုရမဖြစ်ဘူးလားဖြစ်ပါအဲကျေဘုမကဆိုတော့သမှုရမဖြစ်ဘူးလားဖြစ်ပါတယ်ဗျာရောပါရောပါအဲသမှုရဆိုတော့ရောပါအဲ့လိုကျေတယ်ပြတ်နိုင်ပြီရမယ်ရောပါဆိုတာကအပိဓာဒီတော့ဘာဘာရရောက်သွားတော်လာဒီတော့ဘယ်ရောက်သွားပြန်လို့လဲမနောကံရောက်သွားပြန်လေဘယ်ရောက်သွားပြန်အဲ့ဒီကမနောကံစင်ကြယ်ရင်ဝစီကံမစင်ကြယ်ဘူးလားမစင်ကြယ်ပါဘူးခင်ဗျာဝစီကံစင်ကြယ်ရင်ကာယကံရောမစင်ကြယ်ဘူးလားမစင်ကြယ်ပါဘူးခင်ဗျာစင်ကြယ်တာဘာခေါ်တော့ဆိုတော့အရိယအရိယလူတော်တော်အရိယာသာဘောကောအရိယာသာဘောအာရူပတမံတိနိဗ္ဗာန်တတိသောတာပန်နိဗ္ဗာန်တတိအဲ့ရမှာနိဗ္ဗာန်ကညာရောက်ပါတယ်ဒီပဲ30တုံးကယုံနဲ့ဝေဒနာရဲ့ခန္ဓာခန္ဓာမာကြီးခေါ်တယ်ဘာခေါ်တော့ခန္ဓာမာ30တုံးကခန္ဓာမာ30တုံးမရှိရမှာခန္ဓာမာ30တုံးမရှိရင်ဘာမှန်တော့ခန္ဓာမာ
ဘာခန္ဓာရောဆိုအနတ္တခန္ဓာဘာခန္ဓာရောအဲ့ဒီအနတ္တခန္ဓာကမှမှန်တယ်ငါခန္ဓာဆိုမန္တရာမန္တရာအဲ့ကိုယ့်ဘာကိုယ်သိရမယ်မြတ်စွာဘုရားကအဲ့လိုဟောတာဟုတ်ဘူးလားမှန်ပါဗျာအတ္တိတနာဂတရူပံဆိုတာအဲ့သက္ကုညအတ္တနာဂတဖြစ်တဲ့သက္ကုကမမြဲဘူးလေအပိစ္ဆပံဖြစ်တဲ့သက္ကုကဘယ်မှမြဲမတော့အဲ့ဒီမှာအဲ့လိုလာတာဟုတ်ဆိုတော့သက္ကုကိုမရှိတော့အဲ့ဒါကပရမပရမကအဲ့ဒီလိုဟာဒီအရိယတ္တကသက္ကုကဘုဘကဝတိသက္ကုကဘာဝတော်ဝိညာဏဝတ်ပါအဲ့ဘုဘကဝတ်ကိုလိုချင်တယ်လားဘုဘကဝတ်ဘယ်ကြောင့်ဖြစ်တယ်လို့ဒီတာဘုရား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 ဒီကရာဘုကဘယ်ဘုကြောင့်ဖြစ်လဲတော့ဝိပါကဘုကဘာကြောင့်ဖြစ်လဲတော့အဲကာမတွေပါလေဘုကဲစေကိုလက်ရှာတော့မနှောတော့မနှောတော့ဝစီတော့ကာယတွေကိုဖြစ်သွားတာပဲကာမသာကာမသာပဲရောက်သွားတော့အဲအဲ့ဒီရောက်သွားတာအဲ့ကာယဝစီမနှောရောက်သွားရင်ဘာတက်တာလုံးဆိုဒုက္ခတက်တာဖြစ်သွားပြီမနှောကအဖိဓာတို့ပြပါရတော့မိစ္ဆာတိရှိရှိဖြစ်နော်ဟောမဂ္ဂင်ကအဖိဓာပြပါရမိစ္ဆာတိရှိမရှိဘူးမဂ္ဂင်ကဘာမရှိကြတော့မိစ္ဆာပါရမရှိပါဘူးအဲအဲ့ဒါမရှိရနဲ့ရှိတာဘယ်ဟာကောင်းနေတော့မရှိပါဘူးအဲလမတ္တိတမတ္တကပါရောကောင်းတာပေါ့တမဝါသတမကမ္မန္တဓမ္မအာယဝရောကောင်းတာပေါ့အဲဒါကဝစီကံတမဝါသကဘာကံတော့တမကမ္မန္တကဘာကံတော့ကိုယ့်ကိုယ်ပေါ်မှာဘယ်ကံကအရင်ဖြစ်ကြတော့ဖြစ်ရင်ဘာတစ္ဆာတော့အဲဒါငြင်းလွားတယ်မှန်လွားတယ်ကွာကိုငြိမ့်နိုင်တယ်သိရင်ငြိမ့်သွားတယ်သိတာဘာတစ္ဆာတော့ငြိမ့်တာဘာတစ္ဆာတော့ငြိမ့်တာဘာတစ္ဆာတော့အဲ့လိုဖြစ်တာလေရောက်အဲ့လိုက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 ံတော့မှန်းနဲ့လာခရီးကြအဲ့ဒါကိုသိအဲ့ဒါကိုသိလို့ရှိဉာဏ်နဲ့သိတာသိဉာဏ်နဲ့ပြီးတော့ပြည့်လာကုံလာဉာဏ်နဲ့ပြည့်လာကုံလာဘာလို့လဲဉာဏ်တော့ဆိုမနောကမှန်ကြည့်တော့အဘိဓါပြဘာကမရတဲ့ညမှာဖြစ်မှမဖြစ်တော့ပဲမနောကံလာကြည့်လိုက်ပါမနောကံလာကြည့်လိုက်ပါအဘိဓါပြပါကမေတ္တာလည်းဒီရှိသည်မေတ္တာပါမေတ္တာလည်းဒီရှိသည်မေတ္တာအဘိဓါပြပါကမကြက်တဲ့ကြတာမရှိပါမေတ္တာပါမေတ္တာလည်းဒီရှိသည်နိရောဓတေတာနိဗ္ဗာန်ဆိုတာပေါ်တည်းဒီနိရောဓတေတာနိဗ္ဗာန်ဆိုတာပေါ်တည်းဒီမပေါ်ဘူးလားပေါ်တယ်လားပေါ်ပါဘူးအဘိဓါရောမရှိဘူးဇာပါဒါရောမရှိဘူးမိစ္ဆာတေတရောမရှိဘူးဆိုရင်အပေါ်လာတော့နိရောဓတေတာမဖြစ်တာကြတော့နိရောဓတေတာပေါ်ဘာလို့တော့မဖြစ်တော့ဆိုတော့သမာဓိရှိတော့အကျောင်းဟုတ်ကဲ့လားဒါကြောင့်အကျဉ်းသာနာရိမက္ခတေတာရှိအကျင့်စပါရှိသောသောတာနမှာပထမယဟန်ဒုတိယယဟန်ရှိတယ်ဆိုတော့ပထမယဟန်ကမိစ္ဆာအခြေကြီးမရှိတာဒုတိယယဟန်ကအဘိဓါပြပါဒနဲလားတတိယယဟန်ကအဘိဓါပြပါဒရောမရှိတာဟောသုခယဟန်ရရောအဝိဓါပါမရှိတာဟာအဲမာနကြီးပြောရင်မတူပဲနေမစိုးလို့အဝိဇ္ဇာကဘာဖြစ်ကြောင်းလုံးပြောကြံသင်္ခါရဖြစ်ပြောင်းသင်္ခါရကဘာဖြစ်ဟာရောအာမနောကံဝစီကံကာယကံကမှပုံညကကုသိုလ်တွေမပါဘူးလားမပါပါဘူးခင်ဗျာအပုံညဆိုရဲအကုသိုလ်တွေမပါဘူးလားမပါပါဘူးခင်ဗျာအဲ့ဒါမရှိဘူးဆိုရင်ဘာတစ်ခါရောမပါပါဘူးခင်ဗျာအဲညောရတဲ့ကံကမာရောအရှာမလွယ်ဘူးလားမလွယ်ပါဘူးခင်ဗျာဘုံမအဲ့ဒါနဲ့မရှာလို့ရှင်အရှာအလုံးခက်တယ်ပရမတ္ထတဲ့ကံနဲ့ပြောရဆိုရင်ခက်တာဒါကအရိယတဲ့ကံနဲ့ပြောတာပရမတ္ထတဲ့ကံနဲ့ပြောရတယ်ဉာဏ်ကြာစာရှိ
Yang ni le mia. Yang ni le mia. Yang ka ra ga. Yang ka ra ga. Ani me da. Ani me da. Nisa e kan dukkha mandi. Nisa e kan dukkha mandi. Isu bang go yong nan pyo ya. Isu bang go yong nan pyo ya. Ka isu bang yong nan mho bu la. Anaga ni ate ya anaga phit da. Yewa ma chau bu la. ဒီမှာရုပ်ကောဘယ်မှာမထုတ်ပဲဆိုရင်အန်ဒီအဲ့လိုဆိုတာကပရမတ္ထာနီပရမတ္ထာနဲ့သစ္စာပေါ်တာအဲ့ဒါကိုပရမတ္ထာသစ္စာကမကောင်းတဲ့ခန္ဓာကောင်းတဲ့ခန္ဓာနဲ့သုပါဒနဲ့ခန္ဓာလောဘတည်းကြီးပါတဲ့ခန္ဓာဥပါဒနဲ့ခန္ဓာလောဘတည်းမပါတဲ့ခန္ဓာလောဘတည်းမပါတဲ့ခန္ဓာဝိပါဒနဲ့ခန္ဓာဝိပါဒနဲ့ခန္ဓာအဲခန္ဓာရောက်ရင်ကံမရောက်ဘူးလားအဲအဲ့ဒါမရောမရောကြောင့်အပိညာသိတာသာပါတာသာပါတာမိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌိဘာခန္ဓာတော့သင်္ခါရခန္ဓာအဘိဓါအဘိဓါညဘာသာညဘာသာမိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌိအဲ့ဒါဘာခန္ဓာတော့သင်္ခါရခန္ဓာအဲ့ဒီသင်္ခါရခန္ဓာဘုရားကြောင့်ဖြစ်တယ်တော့အဘိဓါဟာအဝိဓါကြောင့်ဖြစ်တယ်အပြန်လာတာပဲဒါမှအဝိဓါလည်းကျင်းတယ်အဘိဓါညဘာသာမရှိဘူးဆိုရင်အဝိဓါလည်းမရှိဘူးတော့ဉာဏ်ရမှာဖြစ်ဘူးလားဖြစ်မှာလားသူဝါရောဂရုစိုက်ပြီးအဘိဓါပြပါရမိစ္ဆာဒိဋ္ဌိမဖြစ်ဘူးဖြစ်တယ်မဖြစ်ဘူးဖြစ်တယ်ဆိုဒီမှာဖြစ်ဘူးဖြစ်တယ်ဆိုဒီမှာနိရောဓဒုက္ခခေါ်ရသည်နိရောဓဒုက္ခခေါ်ရသည်အဖြစ်ကြောင့်မဖြစ်ကြောင့်ဆိုဒီမှာဖြစ်ကြောင့်မဖြစ်ကြောင့်ဆိုဒီမှာမိစ္ဆာဒိဋ္ဌိခေါ်ရသည်မိစ္ဆာဒိဋ္ဌိခေါ်ရသည်ဤလေပါတာဤလိုက်ပါဤလေပါတာဤလိုက်ပါသစ္စာလေပါဤလေသည်သစ္စာလေပါဤလေသည်အဲ့လိုကြည့်ရကြသာကိုအတိပဲအဲ့ဒါကိုတန်တိတ်ကြီးကလို့ခေါ်တယ်မြတ်စွာဘုရားရဲ့တရားကိုသက္ကာတလို့ခေါ်တယ်သက္ကာတနဲ့တန်တိတ်ကြီးကကိုက်မှာတရားနဲ့အတိနဲ့ကိုက်တယ်တန်တိတ်ကြီးကတော့အာဂါရိကလည်းဖြစ်ပြီးလို့ပြည်တာမရှိဘူးလို့အဲ့လိုမှသင်္ခါရနဲ့အဝိဇ္ဇာသိလိုက်ပါမသိလိုက်ပါဝိဇ္ဇာသိလိုက်ပါဘယ်ဟာကဒုက္ခဖြစ်သည်ဘယ်ဟာဒုက္ခဖြစ်သည်အဲသင်္ခါရကဒုက္ခဖြစ်အဝိဇ္ဇာကတမှုတရားဒါကြောင့်သင်္ခါရဖြစ်ရင်အဝိဇ္ဇာဖြစ်သည်သင်္ခါရမဖြစ်ရင်အဝိဇ္ဇာဖြစ်ချုပ်။အာဝိသင်္ခါရရ။သင်္ခါရမဖြစ်တာပါခေါ်တော်ဝိသင်္ခါရ။ဝိသင်္ခါရကတံဝိသင်္ခါရ။ဝိသင်္ခါရတို့ရောက်တော့စိတ်ပြီးဝိသင်္ခါရတို့ရောက်တော့စိတ်ပြီး။ဒါပြဿနာမဆိုဘဲနဲ့ခုကကိုပြည့်ရဲ့ချမ်းမပြည့်မပြည့်လားကိုရောက်တဲ့စိတ်ပဲ။မပြုတ်မပြင်လာဘောဆိုတော့အလင်္ကတဘောကဟိုတင်ခါရနဲ့ဆန့်ကျင်ပဲပဲကံနဲ့ဆန့်ကျင်ပဲပဲမပြုတ်မပြင်မပြုတ်မပြင်ငကိုယံငကိုယံလောကျင်ဉာဏ်နဲ့ရှုလောကျင်ဉာဏ်နဲ့ရှုသောတံမပြုတ်မပြင်ငကိုယံလောကျင်ဉာဏ်နဲ့ရှုဟာနဲ့ကြည့်မတော့ဉာဏ်နဲ့ပါလို့ငါကဘယ်ဟာတော့သမာဓိအဲသမာဓိကသင်္ခါရမဖြစ်တဲ့ဟာနိဗ္ဗာန်ပဲအဲလွန်လွယ်တာခုကိုယ့်ကကလွန်လွယ်လွယ်နေပြီလို့အဲလိုမှအဲရငကိုယ်ရင်မှာဟောရအကတိယဥပ္ပမနာဆိုတဲ့ဟာရှိတယ်မပြုတ်မပြန်ပြုတ်တဲ့ဟာသင်္ခါရပဲပြုတ်ပြန်တယ်ဆိုအဘိဓါပြဘာရမိစ္ဆာတေတိယမနောနဲ့ပြုပြင်တာဘိဓါပြဘာရမိစ္ဆာတေတိယဘာနဲ့ပြုပြင်တော့မနောနဲ့ပြုပြင်တာစကားပြောတာဘာနဲ့ပြုပြင်တော့မနောနဲ့ပြုပြင်တာစ
အဲလောက်လာကိုင်းနာကဘာနဲ့သူ့ပြင်တော့အဲသူ့ပြင်တာအဲသူနဲ့သားလာရေတော့လာတာမဟုတ်ဘူးကိုယ်နဲ့ပြင်အဲ့တော့မပြုတ်ပြင်ရတော့ဘူးလားဆိုတော့ခဲရောက်သွားတော့အဲနိဗ္ဗာန်ရောအဲတမာဒိတ်ရှိလို့ပြင်အဲ့လိုသိတယ်နိဗ္ဗာန်ကိုမြင်အောင်သိတယ်သိအောင်မြင်တယ်အဲ့လိုဒီကမာကြီးကရိပ်မိပလားအဲ့လိုရိပ်မိရတယ်ရာမလိုတယ်သမုတ်တရားတွေလက်ရတာအယုံခက်မဆဲဘူးဆိုတာပြုပင်တာမပြုရင်ဘူးလားမဆဲတာနိဗ္ဗာန်ပေါ်မပြုမပြန်။ဘာငြိမ်းသွားတော့သိတယ်အဲ့ဒါနိဗ္ဗာန်ရောက်သွားတာပေါ့ဆဲတယ်ဆိုတာမပြုပင်မင်းနဲ့ဆဲလို့ဖြစ်သလားမဖြစ်ပါဘူး။ဆဲတာဘာတော့သင်္ခါရသင်္ခါရရင်ကဘာဖြစ်ဆုံးအဝိဇ္ဇာအဝိဇ္ဇာဆိုဘာအတိဆုံးလူတွေမနှမ်းရှင်တာငါငါကိုဘာမှလို့လဲငါငါကိုဘာမှလို့လို့နဲ့ကအဲ့ဒါဘုရားပြောတာဘာပဲလို့ငါကိုလည်းလူကြီးပဲအဲ့လူကြီးကိုညာသူမှတ်သွားဘာမှတ်သွားညာသူညာအဲ့ဒါဒေါသကမှတ်တာညာသူလို့တကယ်သမထေကြီးကမှတ်တယ်လားမှတ်ပါဘူးအဲအဲ့လိုညာလူတို့မမှတ်နဲ့ညာလူတို့မှတ်ရင်ဒေါသကမှတ်တာမိတ်ဆွေတို့မှတ်ရင်တော်လေးရပေါ့သမထေကြီးကမှတ်တာအဲ့လိုတွေးတဲ့ကြံတက်ပလားအမျိုးမျိုးတွေးတဲ့ကြံတက်ရတယ်တရားအမျိုးမျိုးသိရတယ်အမသိပြီလေဟောဟောရှားဖတ်ရတာစာအုပ်ဖတ်ရတယ်ပါဠိဖတ်ရတယ်အညက်ပြောရတယ်အထိပ္ပယ်တော့ဆိုတော့အမောတော်တော်များပါရဲ့အခုကတော့အထိပ္ပယ်လေးပြောလိုက်ပါမမောအဲ့ဒါကိုသူလက်တာခေါ်ပြီးတော့ဒီမိုင်းတော့ပေါ့တရားဟောတာဟုတ်ကလားမှန်ပါဗျာဆက်တော်ရအောင်လို့အာသီသာတရားကောင်းခြင်းတိလို့ခြင်းတရားကောင်းခြင်းတိလို့ခြင်းဆဲရင်အဝိဇ္ဇာကြောင့်ဖြစ်တဲ့ဒီဆဲရင်အဝိဇ္ဇာကြောင့်ဖြစ်တဲ့ဒီဆဲဆောင်မှာလားဘယ်လိုလဲကျွဲရလို့လေဒါပြိဿသမုပ္ပါဟောတယ်ဆဲနဲ့မယုံဘူးနဲ့မအောင်မဲ့နဲ့သူတို့ငါလို့ဟုတ်လားမှန်ပါဘူးငါဘာရှင်တော့မလုပ်နဲ့အဲဒါဒေါသကလောက်အကောင်းကလွတ်တာမျိုးအဘိဓါပြပါကမိစ္ဆာဒိဋ္ဌိကလုံးတာဘယ်သူမှလူလူကြီးလူကြီးပြနေပါဘူးမှာလူကြီးကလည်းကံတုံးမနဲ့လုပ်တဲ့ကလူမရှိတော့ဘူးကာကမနောကရောမောဇိကံမလို့လားရှိပါတယ်ခင်ဗျာအဲ့ဒီကံတုံးမဟာလူလားမဟုတ်ပါဘူးခင်ဗျာဖတ်ရင်လည်းလူမရှိတော့ဘူးကံတုံးမကလည်းဖြစ်ပြီးပြည့်ပြည့်သွားမရှိတော့မရှိတော့နိဗ္ဗာန်ဖြစ်နိဗ္ဗာန်ပဲရှိတယ်ဆိုရောက်သွားဒီမှာကြီးကိုအဲ့လိုလုပ်ရတယ်ဘယ်လိုပြောတာနောက်ဘုရားမှန်ပါဘုရားဆက်ရဲခဲရန်ဆိုင်ဒုက္ခသစ္စာပေါ့ဆိုင်မှာတော့ဒုက္ခသစ္စာပါဘုရားဆိုင်ဘာသစ္စာတော့ဒုက္ခသစ္စာပါဘုရားအဲ့ဒါခဲရာကြီးပြောင်းနေဘူးလားပြောင်းပါဘုရားခဲရာဘာကြောင့်ဖြစ်တော့အဝိဇ္ဇာပါဘုရားမခဲရာဘာကြောင့်ဖြစ်တော့မဲအဲ့ဒါမှမဟုတ်အဝိဇ္ဇာမရှိတော့ဘူးသံဃာကြီးခဲကြောင်နာနာနေပါလေပြောလဲပြောလဲဒါပဲဟုတ်လို့လောက်ကတာဒါမှမများအောင်သိနေပါလားသိနေပါခင်ဗျာကဲတော့ကြောင်လို့သာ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 